Liberty Statue, New York, USA. အမေရိကန်ရောက်ပြီးတစ်နှစ်အကြာလွန်ခဲ့တဲ့73နှစ်ကမိတ်ဆွေတွေနဲ့ပထမဆုံးချိန်နယူးယောက်ကိုအလဲရောက်တော့ပေါ့ဗျာလေဘာရီရုပ်ထုကိုသွားဖို့တဲခိုတဲ့ Brooklyn ကနေတမောစိတ်ရှိတဲ့ Berry Park ကိုမြေရောက်ကြထားစီပြီးသွားကြပါတယ် White Horse Street ချင်းရောက်ရင်ဆင်းလို့ရပြီဘူတာကနေပေါ်တက်လိုက်တာနဲ့တမောစိတ်ကိုရောက်ပြီတင်မောလက်မဝဲလက်မရပြီဆိုရင်စီးရမယ့်တင်မောကိုထိုင်ဆောက်ဒါကတင်မောစိတ်မြင်မယ်ဟိုးဝီးရလေဘာရီကြောက်ကိုလှမ်းပြီးမြင်နေရတယ်Statue Cruise ကိုစီးရမှာနော်လေဘာရီကြောက်ကိုရောက်တဲ့တင်မောကိုစီးရမှာတင်မောမှားအောင်မယ်ဒါကတင်မောဘောကလှမ်းမြင်ရတဲ့နယူးယောက်မြို့မြင်ဝင်မှာမိုးမျောတိုက်တွေထိုးထောင်နဲ့လှကျင်တိုင်းလှနေတဲ့နယူးယောက်မြို့ကြီးကိုတင်မောဘောကနေကြည့်လို့ကိုမဝပါဘူးဗျာလေဘာရီကြောက်ကိုမြင်ရပြီဗျဒါကတင်မောဘောကနေလေဘာရီကြောက်ရုပ်ကိုနောက်ဖက်ကမြင်ရတာလေဘာရီကြောက်ရုပ်ကနေနယူးယောက်ကိုပြန်မဲ့သူတွေတင်မောဘောတက်ဖို့စောင့်နေကြတာကဲအမတ်တရတက်ပုံတွေရိုက်ပြီးဗျဒါကတော့လေဘာရီရုပ်တုကနေနယူးယောက်ကိုလှမ်းပြီးမြင်ရတဲ့မြင်ကွင်းမှာလေဘာရီကြောက်ရုပ်ကနေနယူးယောက်ကိုပြန်ရောက်ပါပြီတင်မောစိတ်ကနေမြေရောက်ရထားစီပြီးတရုတ်တန်းကိုသွားကြမှာပါဘိုက်စားပြီဆိုတော့စားကြတောက်ကြမယ်ပေါ့ဗျာတရုတ်တန်းကရန်ကုန်ပြန်ရောက်သွားတယ်လို့ပဲယူပလက်ဖောင်းပေါ်မှာဆိုင်တွေခင်းပြီးဈေးရောက်နေကြတာရန်ကုန်တိုင်းပဲThe struggle and climb. The clock keeps spinning, but I'm owning my time. Words like puzzle pieces fitting tight in the rhyme. Snares punch louder than the city's own shine. Boom bap echoes through the alleys at night. Soulful samples lift the darkness to light. Deep kicks bounds like a heartbeat fight. စားတော့ပြီးတော့တရုတ်တန်းကနေ Times Square ကိုမြေအောင်ရထားနဲ့တခါခီးဆက်ပေါ့ဗျာTimes Square 42လမ်းဘူတာမှာဆင်းမြေပေါ်ပြန်တက်တာနဲ့ Times Square ကိုရောက်ပြီဗျတော်သားမျိုးတော်ဆိုတော့မီးအောင်ဆုံးထိန်လင်းနေတဲ့ Times Square မှာဟိုကြည့်ဒီကြည့်ပေါ့ဗျာ TV ကြီးတွေနဲ့မိုးမျောတိုက်ကြီးတွေရဲ့နိုင်ရမှာဇလန်းတွေကြော်ညာတွေပြနေတာဗျဒါကကားဆက်ရုံထဲမှာကနေတဲ့ opera ကိုအပြင်က
TV ကြီးမှာလူတွေကြည့်နေကြတာဗျ Echoes through the alleys at night. Soulful samples lift the darkness to light. Deep Times Square ကတော့ heartbeat. ညဘက်မှာလူရမ်းစီတဲ့နေရာတစ်ခုပါနယူးယောက်ကိုရောက်ရင်တော့ Times Square ကိုလဲဖို့မိထားလို့မရဘူးနော်